ကဲအားလုံးပဲဒီနေ့ကျွန်တော်ကိုမျိုးကြီးရဲ့ညီလေးတစ်ချင်းကိုဂီတာဆိုလိုလေးကျူတိုရီလုပ်ပေးပါမယ်ပထမဆုံးကတော့ key flat ပေါ့နော် key flat ထဲမှာရှိတယ်ဆိုတော့ကျွန်တော်တို့နံပါတ်3ကျိုးရဲ့10ခွက်2ကျိုးရဲ့73ခွက်အဲ့တော့ဘယ်နဲ့တွန်းတာပေါ့နော်ပြီး release ပြန်လုပ်မယ်ပြီးရင်နံပါတ်3ကျိုးရဲ့10ခွက်ကနေစနစ်ကို slide ဆွဲမယ်အဲ့ဆိုတော့ဒီရရမယ်ပေါ့နော်ပြီးရင်ဘာလာမလဲဆိုလို့ရှိရင်နံပါတ်4ကျိုးရဲ့10ခွက်နံပါတ်4ကျိုးရဲ့12ခွက်နံပါတ်3ကျိုးရဲ့10ခွက်နံပါတ်2ကျိုးရဲ့73ခွက်ပြီးရင်2ကျိုးsorry 3ကျိုးရဲ့12ခွက်ကိုဖူပန်တွတ်မယ်အဲ့ဆိုတော့လို့ပေါ့နော်ပြီးရင် release ပြန်လုပ်မယ်စနစ်ကိုပြီး10ကိုပြန်သွားမယ်3ကျိုးမှာပေါ့နော်ထားနေပြီမယ်ဆိုရင်ပြီးရင်ကျွန်တော်တို့နံပါတ်2ကျိုးရဲ့10ခွက်နံပါတ်2ကျိုးရဲ့17ခွက်နံပါတ်2ကျိုးရဲ့73ခွက်ကျန်လိရမယ်ပေါ့နော်ပြီးရင်4ကျိုးရဲ့12ခွက်ကိုကျွန်တော်တို့က half band နဲ့တီးမယ်ဒီလိုမတွန်းနဲ့ပေါ့နော်အပေါ်မတွန်းနဲ့ပေါ်တွန်းအောက်မှာတီးရခတ်တော့မယ်အောက်ကိုဆွဲနိုင်လွယ်တယ်ဒီထိရမယ်ပေါ့နော်ပြီးရင်ကျွန်တော်တို့ကဒီမှာ arpeggio ပုံစံလေးတစ်ခုပါတယ်ပေါ့နော် B flat arpeggio လေးစလာတယ်အဲ့ကောင်က10နံပါတ်4ကျိုးရဲ့10ခွက်နံပါတ်4ကျိုးရဲ့12ခွက်အဲ့ဒီကို hammer အောင်တော့မယ်နံပါတ်3ကျိုးရဲ့10ခွက်ပြန်တီးမယ်ပြီးရင်နံပါတ်2ကျိုးရဲ့17ခွက်နံပါတ်1ကျိုးရဲ့10ခွက်အဲ့ဆိုတော့ဒီလိုရမယ်ပေါ့နော်ပြီးရင်နံပါတ်2ကျိုးရဲ့17ခွက်နံပါတ်1ကျိုးရဲ့73ခွက်နံပါတ်2ကျိုးရဲ့17ခွက်ဆိုတော့ဒီလိုတီးမယ်ဆိုရင်ဒီလိုရမယ်ပေါ့နော်ပြီးရင်ကျွန်တော်တို့ကဒီမှာလက်ကို position ရွှေ့လိုက်တာပေါ့နော်နံပါတ်8 9 10 17ပေါ့နော်အဲ့လိုရွှေ့လိုက်မယ်ရွှေ့ပြီးတော့မှနံပါတ်17တစ်ကျိုးပေါ့နော်တစ်ကျိုးရဲ့17ခွက်ကနေ pulling off 8ခွက်ကိုတော့မယ်ပြီးရင်နံပါတ်2ကျိုးရဲ့10ခွက်ကိုတီးမယ်အဲ့ဆိုတော့ဒီထိရမယ်ပေါ့နော်ပြီးရင်ကျွန်တော်တို့က15ခွက်ကို slide လေးနဲ့ပေါ့နော်ဒီတော့ပေါ့နော်တို့တော့မယ်တွားပြီးလို့ရှိရင်နံပါတ်3ကျိုးရဲ့14ခွက်နော်15ခွက်4ကျိုးပြီးရင်3ကျိုးရဲ့14ခွက်ပြီးရင်3ကျိုးရဲ့14ခွက်ကနေ16ခွက်ကို hammer အောင်တွားမယ်ဆိုတော့ F arpeggio ပေါ့နော်ပြီးရင်နံပါတ်1ကျိုးရဲ့15ခွက်နံပါတ်1ကျိုးရဲ့19ခွက်ပြီးရင်နံပါတ်1ကျိုးရဲ့19ကို bending တွန်းမယ် half bend ပဲပေါ့နော်ပြီးရင်နောက်တစ်ခါထပ်တွန်းမယ်ပြီးရင် release ပဲလုပ်မယ်ဆိုတော့အဲ့ဒီရမယ်ပေါ့နော်ပြီးရင်နံပါတ်2ကျိုးရဲ့15ခွက်နံပါတ်2ကျိုးရဲ့16ခွက်ကို bending တွန်းမယ်16ကိုပြောရအောင်နော်16ကို bending တွန်းမယ်နံပါတ်2ကျိုးရဲ့16ကို bending တွန်းမယ်ပြီးရင်16ပြန် release လုပ်မယ်ပြီးရင်15ခွက်ကိုပြန်တီးမယ်
ပြီး16ကိုပြန်တီးမယ်နံပါတ်2ချိုးမှာအဲ့ဆိုတော့အထီးရမယ်ပေါ့နော်ပြီးကျွန်တော်တို့ဒီမှာသူ့ sequence အစင်လိုက်လေးပေါ့နော်ဒီမှာအဲ့ကောင်ကိုကျွန်တော်တို့က system triplet ပုံစံသွားမှာပေါ့နော်အဲ့ကောင်ကနံပါတ်4ကျိုးရဲ့73ကွက်နံပါတ်4ကျိုးရဲ့15ကွက်နံပါတ်4ကျိုးရဲ့18ကွက်နံပါတ်3ကျိုးရဲ့14ကွက်နံပါတ်3ကျိုးရဲ့15ကွက်နံပါတ်3ကျိုးရဲ့19ကွက်နော်ပြီးအဲ့နံပါတ်3ကျိုးကနေပြန်စားအဲ့တိုင်းပဲပြီးရင်ဒီမှာနံပါတ်2ကျိုးရဲ့15ကွက်နံပါတ်2ကျိုးရဲ့16ကွက်နံပါတ်2ကျိုးရဲ့18ကွက်ပြီးခုနလိုပဲတို့ပြန်လာမယ်လာပြီလို့ရှိရင်နံပါတ်1ကျိုးရဲ့15ကွက်နံပါတ်1ကျိုးရဲ့19ကွက်နံပါတ်1ကျိုးရဲ့18ကွက်အဲ့ဆိုတော့ပြရမယ်ပေါ့နော်ပြီးရင်ဒီ scale တွေကပေါ့ B flat scale တွေကအဲ့ထက်နောက်ဆုံးခွန်1နှစ်ပေါ့နော်နံပါတ်1ကျိုးရဲ့19ကွက်နံပါတ်1ကျိုးရဲ့18ကွက်နံပါတ်1ကျိုးရဲ့20ကွက်အဲ့ note triplet တီးမှာပေါ့နော်ကျွန်တော်တို့အိုင်နာလေးကဟိုအရှိမကြတော့ system triplet တီးတယ်ပြီးရင် full band တွန်းမယ်20ကွက်ကိုပြီးရင်နံပါတ်2ကျိုးရဲ့18ကွက်ပြီးရင်နံပါတ်1ကျိုးရဲ့20ကွက်ကိုပြန်တွန်းမယ်ဒီလိုလေးပေါ့အဲ့တော့ကျွန်တော်ပြန်တီးကြည့်မယ်ဆိုလို့ရှိရင်ဒီလိုလေးရမယ်ပေါ့နော်သူပုံမှန် speed မှာတီးမယ်ဆိုလို့ရှိရင် sorry ဒီလိုလေးရမှာပေါ့နော်ဆိုတော့ဒီ solo လေးရဲ့ tab file ကိုကျွန်တော် YouTube ရဲ့ video ရဲ့ description မှာကျွန်တော်ပေးထားမယ် download ရအောင်ပေါ့နော်အားလုံးပဲနဲ့တီးလို့ရပါစေ